ကျွန်တော်ရကွက်ထက်ကတော့နေကလည်းမင်းတို့တိုင်းမဲ့သွေးခွန်နဲ့ရေကနေတန်တန်တားတဲ့ကြောက်ကပိုင်းဆိုပြီးချိန်မင်းမင်းလေးတွေတိုင်းရှုပ်ကြည့်သိမ့်မထိုင်ငိုပြီးအေးဖြစ်ပြီးပြတ်တာတီးတယ်နော်စေစလာနဲ့ပြောနေတဲ့သတိဟက်စလာကောင်းတဲ့ကိုမရှိဖို့ခေါ်ပြီးကြိုင်တဲ့ရင်မေးမှမရှိလျှော်တော့မှခီချာလာချာလာမင်းကိုလွတ်ထားလို့ရမမရတာမာတာထရီဇာ